Morning Breeze အဖွဲ့သားများအားလုံးနဲ့ Manly FM နားဆင်နေကြတဲ့တော်တာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျွန်တော်ကတော့မန်းသူတက်တက်ပါဒီကနေ့မန်းသူကျွန်တော်ကကျွန်တော်တို့မန္တလေးကလက်နာမည်တွေမှာမူလနာမည်တွေကိုပြောင်းလဲပြီးတော့ခေါ်ဝေါ်ခဲ့ပြီမဲ့လေမတွင်ကြံခဲ့တဲ့လမ်းမြီတွေအကြောင်းကိုဗဟုသုတအနေနဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့မန္တလေးမြို့ကြီးကိုတည်ထားခဲ့တဲ့ဘဝရှင်မင်းတို့မင်းတရားကြီးကလမ်းတွေကိုဖောင်းလုပ်ခဲ့စဉ်ကလမ်းအမြီတွေမပေးခဲ့ပေမဲ့လေနန်းတော်ကြီးရဲ့ဝင်ပေါက်ထွက်ပေါက်တွေနဲ့တန်းနေတဲ့လမ်းတွေကိုတော့တိုင်းသူပြည်သားလူအများကခေါ်ဝေါ်ခဲ့တဲ့အမြီတွေကတော့ရှိနေခဲ့ပါတယ်အခုကျွန်တော်တို့22စီလမ်းလို့ခေါ်နေကြတဲ့လမ်းမကြီးဟာနန်းမြို့ရိုးရဲ့အနောက်ပေါက်အာလဝီတကားကြီးနဲ့တည့်တည့်ဖြစ်တဲ့အတွက်အာလဝီလမ်းလို့ရှေးတုန်းကခေါ်ဆိုခဲ့ကြပါတယ်ရှင်ထို့အတူပါပဲ19ဒီလမ်းကြီးကစီရှင်ဆက်ရှင်တကားကြီးနဲ့တည့်တည့်ဖြစ်တဲ့အတွက်ကြောင့်မလို့စီရှင်လမ်းဆက်ရှင်လမ်းလို့အမည်ရှိခဲ့ပါတယ်ဒီစီရှင်ဆက်ရှင်လမ်းဆိုတာကတော့အင်္ဂလိပ်နာမည်မဟုတ်ပါဘူးရှင်မြန်မာနာမည်ဖြစ်ပါတယ်ကျွန်တော်တို့26ကနေမန္တလေးတက္ကသိုလ်ထိဆက်သွယ်ထားတဲ့83လမ်းမကြီးကိုတော့ရှေးတုန်းကကျော်မိုးမင်္ဂလာတကားကြီးနဲ့တဲ့တဲ့မှာရှိတဲ့အတွက်ကြောင့်မလို့မင်္ဂလာလမ်းလို့မှဲ့ခေါ်သုံးဆွဲခဲ့ကြပါတယ်။နောက်ကျွန်တော်တို့မြောက်ပြင်ဘက်က12လမ်းကနေဟိုးဘက်အိုးဘိုထိကိုဆက်သွယ်ထားတဲ့86လမ်းမကြီးကိုတော့စီတာလမ်းလို့ခေါ်ဝေါ်သုံးဆွဲခဲ့ကြပါတယ်ရှင်။မြောက်ပြင်ဘက်ကမြန်မာအများစုမန္တလေးသူမန္တလေးသားတွေအများစုရှိနေသေးတဲ့အတွက်ဒီစီတာလမ်းကတော့အခုချိန်ထိစီတာလမ်းလို့ခေါ်ဝေါ်သုံးဆွဲနေကြဆဲပဲဖြစ်ပါတယ်ရှင်။ထို့များမကသေးပါဘူးကျွန်တော်တို့အရင်တုန်းက83လမ်းကိုကုန်တယ်လမ်းလို့ခေါ်ဆိုခဲ့ကြပါတယ်။ဒီနေ့ဒီချိန်မှာတော့ဒီလမ်းတွေရဲ့ကိုယ့်ရခင်တုန်းကအသုံးပြုခဲ့တဲ့အမည်တွေဟာခေါ်ဝေါ်သုံးဆွဲတဲ့သူမရှိသလောက်ရှားပါးပြီးတော့တိတဲ့သူတွေလည်းနှဲပါသွားပြီပဲဖြစ်ပါတယ်ရှင်။ဒါကတော့မင်းတို့မင်းလက်ထက်ကစလို့ခေါ်ဝေါ်သုံးနှုန်းခဲ့တဲ့လမ်းနာမည်တွေဟာခစ်တွေပြောင်းလာတာနဲ့အမျှအသုံးပြုမှုမရှိတော့သလောက်နှဲပါခဲ့တဲ့လမ်းအမည်တွေဖြစ်ကုန်တဲ့အကြောင်းပဲဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ခစ်ပြောင်းစနစ်ပြောင်းခြင်းလက္ခဏာကနေအပြောင်းလဲဆိုလို့အင်္ဂလိပ်အပြေးဂျပန်အဝင်ကာလပေါ့နော်။မြန်မာတပြည်လုံးမှာရှိတဲ့မြို့ကြီးတွေမှာအင်္ဂလိပ်အခေါ်ဝေါ်ရှိတဲ့လမ်းတွေရပ်ကွက်တွေကိုတော့1944ခုနှစ်စက်တင်ဘာလ10ရက်ရက်စွဲပါတဲ့ဗမာနိုင်ငံတော်အစိုးရအမိန့်ပြန်တန်းအမိန့်အမှတ်62နဲ့ပြောင်းလဲခဲ့တဲ့မြို့တွေထဲမှာမေမြို့အာလံမြို့တန်တွဲမြို့တရက်မြို့ပသိမ်မြို့ဒဝေမြို့ညောင်တုံးမြို့မအူပင်မြို့ဟင်းတရာမြို့ရွှေဘိုမြို့ကြောက်ဆယ်မြို့ရေနံချောင်းမြို့ပခုတ်ကူမြို့တထုံမြို့ရန်ကုန်နေပြည်တော်တို့ပါပါတယ်ရန်ကုန်ကတော့အများဆုံးပေါ့နော်ဒီမြို့တွေမှာရှိတဲ့လမ်းအမြီတွေရက်ကွက်အမြီတွေကအင်္ဂလိပ်အခေါ်ဝေါ်တွေဖြစ်နေရင်မြန်မာအမြီပြန်လည်ပြီးတော့မှဲ့ခေါ်သုံးဆွဲဖို့အမိန့်ထုတ်ခဲ့တာပဲဖြစ်ပါတယ်ရှင်ဒီအမိန့်ထဲမှာတော့မန္တလေးကမပါပေမဲ့လေမန္တလေးမြို့ရဲ့အရှိအနောက်ကိုဆက်သွယ်ဖောက်လုပ်ထားတဲ့အထင်ကရလမ်းမကြီးတွေကို A လမ်း B လမ်း C လမ်း D လမ်းဆိုပြီးတော့အင်္ဂလိပ်တွေကအမြီပေးခဲ့လို့ဒါတွေဟာအင်္ဂလိပ်ရဲ့အမွေအနှစ်လို့သတ်မှတ်တဲ့အတွက်ကြောင့်မို့လို့1990ခုနှစ်ဝင်းကျင်တုန်းက35 A လမ်းကိုရန်ကြီးအောင်လမ်းလို့ပြောင်းလဲပြီးတော့ခေါ်ဆိုခဲ့တယ်26 B လမ်းကိုတော့ဘရင်အောင်လမ်းလို့ပြောင်းလဲခေါ်ဆိုခဲ့တယ်22 C လမ်းကိုတော့ပင်းရလမ်းလို့ပြောင်းလဲခေါ်ဆိုခဲ့တယ်19 D လမ်းကိုတော့အင်းဝလမ်းဆိုပြီးတော့ပြောင်းလဲပြီးတော့ခေါ်ဝေါ်သုံးဆွဲစေခဲ့ပါတယ်အဲ့ဒါကြောင့်မို့လို့35လမ်းဂုံးကျော်တရာကြီးကိုရန်ကြီးအောင်ဂုံးကျော်တရာဆိုပြီးတော့အမည်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဒီလိုပြောင်းလဲပြီးတော့ခေါ်ဝေါ်သုံးဆွဲစေခဲ့ပေမဲ့လည်းမန္တလေးသူမန္တလေးသားအများစုကတော့လွယ်ကူပြီးတော့မှတ်မိလွယ်တာကိုပဲအသုံးပြုကြတဲ့အတွက်ကြောင့်ဒီအမည်တွေကပေးခဲ့ပေမဲ့မတွင်ကျအသုံးမပြုပဲကြံမနေခဲ့တဲ့လမ်းအမည်တွေပဲဖြစ်ပါတယ်ရှင်ဒါကတော့ကျွန်တော်တို့မန္တလေးမှာရှေးရခင်ကအမည်တွေအမျိုးမျိုးမှဲ့ခေါ်ခိုင်းခဲ့ပေမဲ့လည်းတွင်ကျကြံရစ်ဆွဲထင်မနေခဲ့တဲ့လမ်းအမည်တွေကိုဗဟုသုတအနေနဲ့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်နားဆင်နေကြတဲ့မိဘပြည်သူအပေါင်းလည်းစိတ်ချမ်းသာကိုကြမ်းမာပြီးတော့လူရဆန္ဒတွေပြေဝကြပါစေရှင်